ဒီသတင်းကိုတော့ကိုမင်းညိုကပေးပို့ထားပါတယ်ရှင်။ ကိုဗစ်ရောဂါကာလကြာရှည်လာတာကြောင့်ဘကိုရိုင်းတွင်းကစားသောက်ဆိုင်လက်ဖက်ရည်ဆိုင်ဘီယာဆိုင်တချို့ကိုကျန်းမာရေးစီကံတဲ့အညီဖွင့်ခွင့်ပြုလိုက်ပါတယ်။ဒါပေမဲ့အလားဖန်ဒီရှင်တွေမိတ်ကပ်ပန်းတဲ့ဓာတ်ပုံဗီဒီယိုလုပ်ငန်းလုပ်ကင်နေသူတွေကလုပ်ငန်းတွေရပ်တန့်ထားတာကြာလာပြီဖြစ်တာကြောင့်သူတို့လုပ်ငန်းတွေပြန်လဲလုပ်ကင်နိုင်မှုလူရေကန့်သတ်ချက်နဲ့အညီဖွင့်ခွင့်
ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တို
ားတွေအရာပေါ့နော်စားတော့ဆိုင်လေးတွေပြန်ဖွင့်လာပြီအပုံမှန်လုပ်ငန်းလေးတွေလည်းပတ်လာတဲ့အခါမှာကဲတို့ဒီကျန်းမာရေးဝန်ကြီးဌာနအနေနဲ့ကအာစနစ်တကျနဲ့ wedding တွေမင်္ဂလာဆောင်အခမ်းအနားတွေပြုလုပ်ပေးဖို့ခွင့်ပြုပေးမယ်ဆိုလို့ရှိရင်တော့ဒီကဲတို့ဒီ wedding နဲ့ပတ်သက်ပြီးတော့မိခိုလုပ်ကိုင်စားတော့နေရတဲ့ဘဝတွေအတွက်အရန်ကိုအဆင်ပြေမယ်လို့မျှော်လင့်ပါတယ်မင်္ဂလာဆောင်တွေကတခုံနဲ့တခုံချပြီးထိုင်ရတဲ့သဘောရှိပြီးလူကြီးကန့်တက်ပြီးပြန်လဲခွင့်ပြုပေးရင်တော့ဓာတ်ပုံလုပ်ငန်းတွေပြန်လဲလုပ်နိုင်မယ်လို့ဓာတ်ပုံဆိုင်ပိုင်ရှင်တယောက်ကဆိုပါတယ်တခုံနဲ့တခုံရဲ့ကွာဟာချက်ကဒီသူတို့ရဲ့သတ်မှတ်ချက်တဲ့ပုံစံမျိုးလေးပေါ့နော်ဟိုဖွင့်ဝင်ပေးသလိုကျွန်တော်တို့လည်းဒီလိုမျိုးသူစီကြမ်းမာရေးစီကံနဲ့ကျွန်တော်အင်ဂျီမြန်မာသားတို့ကကျွန်တော်တို့ကတပင်းနဲ့ပုကထိုင်တာမဟုတ်လေကိုဝိုင်းနဲ့ကိုပေါ့တဝိုင်းမှာဆိုဥပမာဆိုရင်ပေါ့ဒီအင်းဆိုကျွန်တော်တို့ခုနှစ်ယောက်ချက်တော့စုပြုံထိုင်တဲ့နေရာမျိုးမှာအဲ9ယောက်ဝိုင်းဖို့တော့များလိုက်ပေါ့နော်9ယောက်တဝိုင်းလို့3ယောက်တဝိုင်းအဲ4ယောက်တဝိုင်းပေါ့ဒါတာမျိုးလေးရင်းနဲ့ကျင်းပဝင်ပေးမယ်ဆိုရင်တော့ကျွန်တော်တို့တွေလည်းဒါချားမရရှိအောင်လဲဆိုရင်တော့ဒါတိတ်ဒီအခုဖုံးဝင်ပေးတာဟာလည်းတော့မချားနာပါဘူးဘယ်သူတို့တော့ကြားပါမှာသူတို့တွေလည်းတကယ်ခက်ခဲနေတာကြောင့်တိုင်းကိုဗစ်ကော်မတီမှာဆွေးနွေးပြီးပြည်ထောင်စုအထိတင်ပြပေးမယ်လို့တောင်းမရှိသူဝန်ကြီးတူဦးကပြောပါတယ်မင်းသားတော်တို့ဥမာရောက်50ပေါ့နော်အယောက်50အယောက်30တဲ့မပေါ်ရနောက်ပြီးတော့ social distancing နဲ့ဆောင်ရွက်မယ်ဒီအလှပြင်တာတွေဒီအလှပြင်တဲ့အဖွဲ့တွေကနေပြီးတော့ဆောင်ရွက်ခြင်းနဲ့နေစီးပွားရေးရလည်းပဲတော်တော်များများဟိုကြားလာရင်ကြက်တဲ့လာတဲ့အနေအထားရှိတဲ့အတွက်ဒါကိုဟိုမင်္ဂလာဆောင်တွေကိုတကယ်ဟိုကန့်တတ်ပြီးတော့ပေါ့နော်ပြီးတော့အယောက်30 50နဲ့ကန့်တတ်ပြီးတော့ခွင့်လွှတ်ခွင့်ပြုတင်မပြုတင်ကိုပြည်ထောင်စုကိုတိုင်းရနေပြီးတော့ပြန်ပြီးတော့တင်းပေးပါမယ်ကိုဗစ်ကော်မတီကကျွန်တော်ဆွေးနွေးပြမှာဒါပကိုးတိုင်းမှာရောဂါပိုးကူးစက်ခံရသူဒီနေ့ထိ9500ကျော်ရှိကပကိုးမြို့နယ်တစ်ခုထဲမှာတဲ့1500ကျော်ကူးစက်ခံရပြီးလမ်း10လမ်းကိုစင်ပြီးလော်ဒောင်းချထားပါဗျ။ပြည်မြို့နယ်အတွင်းမှာတော့ဒီနေ့ဒီပိုးတွေ့လူနာ164ဦးရှိပြီးလက်တလောဆေးရုံမှာ14ယောက်ရှိပါတယ်။ပြည်မြို့နယ်ထဲမှာစားသောက်ဆိုင်တချို့ကိုဒီဇင်ဘာလ6ရက်နေ့ကစပြီးစစ်ဆေးမှုနဲ့အညီပြန်လည်ဖွင့်ဝင်ပြုထားပြီးကျန်တဲ့ဆိုင်တွေကိုလည်းဆက်လက်စစ်ဆေးနေတယ်လို့ကျန်းမာရေးဦးစီးဌာနကနေသိရပါဗျ။ကျွန်တော်မင်းညိုပါခင်ဗျာ။